သူလောက်ပါအရင်ကျွန်တော်ရိုက်ဘူးရေးပေါ်မှာကြည့်နေနေတော့ကျွန်တော်ထားလို့ဒီမဆရာကြီးသူကဘယ်သူနဲ့မှစကားမပြောဘူးသူကိုယ်တိုင်နဲ့အဲ့လိုအိုဗာပြင်တမင်လောက်လူတာဘာလို့နောက်ပိုင်းမှာချင်းမှာချင်းမှာဆိုတော့လေအားကြောင့်မို့အိုဗာလောက်တာမှာနောက်ပိုင်းချင်းနဲ့ဟာကိုပိတ်တယ်လေပိုးညင်းအောင်အမှုပညာပေါ်မှာထားရစိတ်ကြီးကိုတော့ကျွန်တော်သူ့ယူမိပါအဲ့ဒါလေးသတိထားပြီးညွှန်ပြခဲ့ရပါဘူးမမတူရန်ကောင်းပါလေကျွန်တော်ဗမာတတိသာမိတယ်ဆိုတော့ကျွန်တော်မွေးဆောင်မှာကျွန်တော်ပထမရိုက်တယ်ပေါ့နော်မွေးဆောင်ရတဲ့ဟာမှာကျွန်တော်အဲ့တော့မသိသေးဘူးဒါပေမဲ့အပိုင်းသုံးမှာကျွန်တော် ਨੇ တန်တနာနဲ့မိွားရဲ့စင်ရိုက်တာပေါ့နော်အဲ့မှာသူလောက်ွားအရင်ကျွန်တော်ရိုက်ဘူးရေးပေါ်မှာကြည်နေနေတော့ကျွန်တော်ဟာလို့ဒီမဆရာကြီးသူကဘယ်သူနဲ့မှစကားမပြောဘူးသူကသူဟိုဘူးတဲ့နေတယ်အဲ့လိုပေါ့နော်ပြောချင်းအဲ့လိုပြောရင်းနဲ့ငဲရီကြကြလာဟာမျိုးရှိရုံနော်အဲ့အလားလေကျွန်တော်တွေ့ရပါကျွန်တော်သူ့ရှီကအများကြီးတင်ယူရတယ်ပြောရချင်းသူ့ရှီကကျွန်တော်အကြံဉာဏ်တွေရခဲ့တာရှိဒါဘယ်လိုလုပ်ရမလဲဘယ်လိုတည်ယူဆောင်မလဲဆိုတဲ့ဟာတွေလည်းရှိပြီးတော့သူအမှုပညာပေါ်မှာထားတဲ့စိတ်ကြီးကိုတော့ကျွန်တော်အတူယူမိပါအဲ့လားလေသတိထားပြီးမြင်တွေ့ခဲ့ရပါခင်ဗျဟုတ်ကျွန်တော်တို့ဒီဒုံမိုင်းဒုံမှာပါဝင်တဲ့ဒီတည်ယူဆောင်တွေအကုန်လုံးပေါ့နော်ဆရာဦးသိန်းရံပြောလာရှိပါစရိုက်တယ်ရနော်ဒီ producer မမိုင်းမယ်ပေါ့ကျွန်တော်ဆိုရှင်လေဟိုကျွန်တော် character လေးကျွန်တော်ရင်ပြောပြပါပေါ့နော်မစမ်းစစ်တယ်ကျွန်တော်ဆိုရှင်လေဒီတန်တနာပေါ်မှာနောက်ပိုင်းမှာဒီလိုဖြစ်မဲ့တည်တယ်ဒါပေမဲ့အဲ့လိုမျိုးဖြစ်တဲ့သူကပတ်စံချူစားတက်တဲ့ဖြစ်တာမဟုတ်ကျွန်တော်စိတ်ထဲမှာသူ့ကိုချစ်ပြီးသားသူ့ကိုလည်းတကယ်ရှိပြီးသားအဲ့လိုဟိုအပေါင်းအသင်းမှားပြီးတော့လမ်းမတစ်ခုရောက်ပြီးတော့ပျက်စီးသွားတာပဲရှိတာဒါပေမဲ့စိတ်ထဲမှာရှိပြီးသားပုံစံမျိုးနဲ့တရုပ်ဆောင်အောင်မယ်ဆိုတော့ကျွန်တော်စပြီးတော့အာဟိုသတိမှာကျွန်တော်စပေါ်တော့အပိုင်းနှစ်သုံးမှာစပေါ်ဆိုအဲ့ဒီကကျွန်တော်စပြီးတန်တရာပုံမှာချူစားမဲ့ပုံစံမျိုးနဲ့သူနဲ့ကျွန်တော်ပတ်သက်ခဲ့တဲ့ဟာမျိုးအဖေအောင်တေးဆောင်ပေးပါလေသူ့လည်းကိုကချစ်တယ်ကိုကြီးသားတယောက်လိုပဲကိုရဲ့ဟောနော်လက်သွဲပေါ်တယောက်လိုပဲချစ်တယ်ရင်းနှဲလည်းရှိရဲ့စေတနာလည်းရှိရဲ့ချစ်တယ်ချစ်တယ်ဆိုရဲ့ပုံစံမျိုးနဲ့တေးဆောင်ပြီးနောက်ပိုင်းကျမှဟောပြောင်းလဲသွားရဲ့ဆိုရဲ့ဟာမျိုးလေးနဲ့ပဲလုပ်ပေးပါအစလာလည်းချူစားဆိုလည်းပုံစံမျိုးကြီးနဲ့ဟောတန်တနာကိုပတ်သက်တဲ့ပုံစံမျိုးမတေးမဆောင်ပါနဲ့လို့လည်းကျွန်တော်လည်းမှားတာအဲ့လိုပဲမတန်တန်းဆွေကိုလည်းသုံးနည်းလောက်ပေါင်းမယ်ဆလာမှာတမီးဟာအိုဘာကြီးလုံးရမယ်အဝေစားရဆမိတ်ကပ်ကြီးအိုဘာကြီးပြောအိုဘာကြီးလုံးနောက်ပိုင်းမှာတမီးချိန်သွားမဲ့ character ကြောင့်လုံးဝတည်တန်းတန်းလေးနဲ့လုံးဝဟိုယောက်ျားတယောက်အာကူထိုက်တော့တဲ့ပုံစံမျိုးလေးဖြစ်အောင်ဟိုပုံစံချိန်ရမယ်ပေါ့နော်အဲ့တော့တန်မိုးလေးဖြည်းဖြည်းချင်းနဲ့ပဲဟိုတင်ပြီးတော့မှရှော့သွားပေါ့နော်မတန်းဆွေကြအဲ့လိုမျိုးမှအဲ့လိုမျိုးတယောက်ချင်းဒီအဲ့လိုမှလာတဲ့အတွက်မတန်းဆွေကစပိုင်းမှာသူကဒီဟိုဥကြောင်ရားနိုင်ပြီး over ဖြစ်နေတာထင်တာပါပြိတ္တလေအမှန်တော့သူကိုယ်တိုင်နဲ့အဲ့လို over ဖြစ်အောင်တမင်လောက်လူတာဘာလို့နောက်ပိုင်းမှာချိန်မှာဆိုတော့လေအဲ့ကြောင့်မို့ over လောက်တာမှနောက်ပိုင်းချိန်တဲ့ဟာကိုပြိတ္တလေပိုးညင်းရမှာကျွန်တော်ဆိုရှင်တယ်အဲ့လိုပဲပထမပိုင်းမှာအဲ့ဒီအီဆန်တဲ့ပုံစံလေးကအဲကျွန်တော်တကယ်ချစ်တယ်လို့နောက်ပိုင်းကျမှကျွန်တော်ပုံစံလုံးဝချိန်သွားအဲ့ကြမှာပရိသတ်တွေကဟာစစ်ပိုင်းရေတော်ရုံမှာပဲဟာဘာဖြစ်ညာဖြစ်တယ်အဲ့လိုဖြစ်သွားတာနောက်မှဆိုရှင်ချင်းတန်ဖိုးတာအတက်ကြမချိန်တော့သူမဆောင်ဘူးဆိုရင်တန်တိုင်းဖြစ်နေမယ်ဆိုရှင်ဆရာဦးသိန်းရံပြောကြည့်မကောင်းဘူးနော်ဆက်ကကြွမနေဘူးဆိုပြီးမှားတဲ့အတွက်မတန်းဆွေကာရက်တာတွေအဲ့လိုတွေဖြစ်သွားတာပါအဲ Eden Challenge ရောက်ဖို့ရှိပါပြီ Eden Challenge ကဒီဟိုဆရာကိုတီခင်းနေလို့ကြိုက်နေသူတို့ပြီးတော့မှခင်ဗျအဲအဲ့လားလေးဒီကိုဗစ်ဖြစ်နေသူတို့နားအဲ့လားလေးပြီးလို့ရှင်ကျွန်တော်အဲ့ကားလေးမှာပါပါတယ်အဲအဲ့ကားရှိရပြီးတော့ရှင်ဟို Telephone ဆိုတဲ့ CV လေးကြောင့်ရိုက်ဖို့ရှိပါတယ်အဲ Telephone ရဲ့ CV မှာကျွန်တော် Main Character တော့မဟုတ်ဘူးနော်ဒါပေမဲ့အဲ့ဒီမှာပါရစကောင်တစ်ခုပါပဲပြီးတော့အစိမ့်တင်မင်မီဆိုတဲ့ကားလေးကိုအမှန်တည်းဒီ October လမှာရိုက်ဖို့ရှိတာအခုတော့ကိုဗစ်ဖြစ်နေတော့နားလာပါခင်ဗျဟုတ်နောက်လေးနှစ် CV ရိုက်ဖို့ရှိပါတယ်ခင်ဗျโอเคว่ะแล้วเอ็นเชลันจ้ะတော့ဒါတွင်ငယ်တွေအများကြီးပဲပါတယ်အဲ့မှာရောဘိုးသူတော်ကဘယ်လိုလေးတွေ့ရမလဲထပ်ပြီးတော့အဲကျွန်တော်ကအဲအကြောင်းတကြောင်းရင်ကင်းအနေနဲ့ကျွန်တော်တွေ့ရမှာကင်းအနေနဲ့တွေ့ရမယ်ဟုတ်ကဲ့ခင်ဗျာဟိုကင်းအနေနဲ့တွေ့ပြီးတော့ကျွန်တော်ကမိန်ကလေးတိုင်းကြိုက်တာကိုခံကျင်တဲ့သူမျိုးကျွန်တော်မှာစော်ရှိတာကျွန်တော်မပြချင်ဘူးအဲ့လိုပုံစံမျိုးနဲ့ကျွန်တော်ဟိုအဲ့လိုအတ္တကြီးတဲ့ကင်းတယောက်ပုံစံမျိုးနဲ့ကျွန်တော်တွေ့ဆောင်တာပါခင်ဗျာဟုတ်